โรมาเนียနိုင်ငံမှာရွေးကောက်ပွဲတောင်မြို့ကမ်းမြို့နိုင်ခဲ့ပေမဲ့ကိုဗစ် -19 ကြောင့်တည်ဆုံးခဲ့ရတဲ့မြို့တော်ဝင်ရဲ့အုပ်ဂုစီထောက်ခံသူတွေကအောင်ပွဲခံကျင်းပဖို့အတွက်တပွဲဝဲနဲ့လာရောက်ကြပါတယ်။ DBC လူမျိုးမြို့တော်ဝင်အာယွန်အလီမန်ဟာအစောပိုင်းရက်တွေကကိုရိုနာဗိုင်းရပ်စ်ကြောင့်သေအံဆဲဆဲဖြစ်နေတဲ့ကြားမှာရွေးကောက်ပွဲမှာတောင်မြို့ကမ်းမြို့နိုင်ရပြီးမြို့တော်ဝင်ဖြစ်ပြန်လည်ရွေးကောက်ခံခဲ့ရတာဖြစ်ကြောင်းဌာနေသတင်းတွေကတနင်္လာနေ့မှာဖော်ပြပါတယ်။သူဟာစက်တင်ဘာလ18ရက်နေ့ကတိမ်မကွယ်လွန်ခဲ့တာဖြစ်ပေမဲ့မြို့တော်ဝင်ရွေးကောက်ပွဲမှာ1600မှာ1059မဲနဲ့အနိုင်ရရှိခဲ့တာဖြစ်တယ်လို့သတင်းတွေကဆိုပါတယ်။အလီမန်တည်ဆုံးချိန်မှာရလက်ကိုပုံနှိပ်ထားပြီးဖြစ်တာကြောင့်သူ့နာမည်ကိုပြန်ဖယ်ရှားလို့မဖြစ်ခဲ့တာလို့ဒေသတာဝန်ရှိသူတွေကပြောပါတယ်။မဲယုံတွေကိုပိတ်ပြီးတဲ့နောက်ထောက်ခံသူတွေဟာအောင်ပွဲခံကျင်းပဖို့အလီမန်ရဲ့အုပ်ဂုစီအစုလိုက်လာရောက်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့သူ့အတွက်ဂုဏ်ပြုခြင်းလို့ပါလို့တုတ်တံမှာဖျောင်းနိုင်ကိုစီကင်ထားကြတဲ့လူသားစင်ပေါင်းများစွာရဲ့ဓာတ်ပုံကို Facebook မှာတင်ပြီးမျိုးခံတို့ကရေးသားထားပါတယ်။အခုတော့ရွေးကောက်ပွဲပြန်လည်ကျင်းပရဖို့ရှိနေပါတယ်။2018ခုနှစ်တုန်းက DBC လူမျိုးမှာသုံးအုပ်ကြောင့် American စစ်တပ်အဆောက်အအုံတစ်ခုအတွင်းတက်လန့်သတိပေးချက်တွေထွက်ပေါ်ခဲ့တဲ့အတွက်သုံးအုပ်ပိုင်ရှင်လေသမားကိုအဝေးမှာသိုးတွေသွားကြောင်းဖို့မိတ်ထုတ်ခဲ့ရတာကြောင့်ဒီမျိုးဟာတရင်ဒုတိယဖြစ်ခဲ့ပူပါတယ်။